ဒုတိယကြိမ်မြောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်ညီလာခံကျင်းပနိုင်ရေးအတွက်ပွင့်ဖြူမြို့နယ်တိုင်းနယ်ကြီး၆ခုမှာစီယုံလှုံ့ဆော်မှုတွေပြုလုပ်နေပါတယ်ဦးစော်ဖေကသတင်းပေးပို့ထားပါရှင် ဒုတိယကြိမ်မြောက်မြို့သားဒီမိုကရေစီဖွဲ့ချုပ်လူငယ်ညီလာခံကျင်းပနိုင်ရေးအတွက်ပွင့်မြို့မြို့နယ်တိုင်းနယ်ကြီး၆ခုမှာစီယုံလှုံ့ဆော်မှုတွေပြုလုပ်နေတာပါလူငယ်တွေအနေနဲ့နိုင်ငံရေးကိုထင်မှတ်မထားတာတဲ့ပုံမိုးစိတ်ဝင်စားကြတယ်လို့ပွင့်မြို့မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌကပြောပါတယ်လူငယ်တွေကဒီနိုင်ငံရေးအပေါ်ကျွန်တော်တို့ဒီမေတော်ဆန်းစုကြီးပေါ်ချ
ကျွန်တော်မြင်ပါတယ်ခင်ဗျအခုကျွန်တော်တို့မြို့မှာဆိုရင်ဒီရက်ဒီအခုဆိုလူငယ်အင်အားပေါင်းကျွန်တော်တို့ကတော့ဟိုဒလောက်ဒီမြို့လက်မထောက်ခင်ဗျမြို့လက်မထောက်ဆိုကျွန်တော်တို့လက်တွေတကယ်လှုပ်ဆောင်ကြည့်တဲ့အခါမှာအခုဆိုကျွန်တော်တို့လူငယ်ပေါင်း150ကျော်ကျွန်တော်တို့ဖြစ်ဆက်ပြီးဖြစ်ပါတယ်နိုင်ငံလုံးတိုင်းတာအနေနဲ့လည်းကျွန်တော်တို့ဟိုရှစ်တောင်းကျော်ဖြစ်ဆက်ပြီးလို့ကျွန်တ
비두가 빠꽈라라 피데드웨 룽에르웨고 레드웨 코비 니야 베제진데 루 수바레 ထုတ်သဖြင့်ပြောချင်တာကတော့အန်အေဒီပါတီကိုကျွန်တော်တို့ဟိုအမေထောင်ဆန်းစုကြည်လည်းမပိုင်ဘူးပါတီဘိုးလုံးမဆောင်ဖွဲ့တွေလည်းမပိုင်ဘူးဘလူတွေပိုင်တာလဲဆိုလို့ရှိရင်တော့အန်အေဒီပါတီကပြည်သူတွေရဲ့ပေါ်ခေါ်လာတာဖြစ်တဲ့အတွက်ပြည်သူတွေတွေပိုင်ဒါထက်ပိုပြီးတိတိကျကျပြောရမယ်ဆိုလို့ရှိရင်ပါတီကိုလူငယ်တွေပိုင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပါတီရဲ့ရှေ့အနာကတိုင
ပြည်သူတွေအနေနဲ့နိုင်ငံတော်အတိုင်းအမြံဥဆောင်မှုနောက်ကိုလိုက်ပါဆောင်ရွက်ခြင်းတို့မိမိတို့ဒေသအခက်အခဲတွေကိုတင်ပြခြင်းတဲ့အခါမှာလဲပြည်မျိုးမျိုးနဲ့လွတ်တော်ကုသရေးတွေအနေနဲ့မဲဆွယ်တော့ငါသာရောက်လာခဲ့တာကြောင့်တရားဝင်ပြောဆိုခွင့်ရအောင်ပါတီကိုဝင်ရောက်ရတာလို့ဆိုပါတယ် ကျွန်တော်တို့ပြောချင်တာတွေကျွန်တော်တို့ပဲလိုအပ်ချက်တို့တင်ပြခြင်းတော့လေဘယ်လိုတင်ပြမယ်မသိပါဘူးခင်ဗျာအခုဆိုရင်ကျွန်တော်တို့မှာအခုလူငယ်ညီနာခံကျင်းပရခြင်းရွေးချက်ကကျွန်တော်အခုဆိုရင်ရွေးချက်ဝင်တဲ့အတွက်ကျွန်တော်ပြောချင်တာဆိုချင်တာကျွန်တော်တင်ပြခြင်းတာတွေကိုတင်ပြခြင်းလို့ဝင်ရင်းဖြစ်ပါခင်ဗျာအခုခါပြည်မျိုးနယ်လူငယ်ညီနာခံကျင်းပနိုင်ရေးအတွက်မြို့နယ်အလို့မှုဆောင်